ြောပါနဲ့ဒါကတော့ဆွေးရတဲ့သူလာရောက်ပြီးတော့အားပေးတာပဲပေါ့နော်ကျွန်တော်တို့ CDFM ကလည်းကျွန်တော်တို့ငဲငဲလေးတွေကကျွန်တော်တို့အမြဲတမ်းနားထောင်လာတာဆိုတော့ကျွန်တော်တို့သိတယ်အဲသူတို့လုတ်တဲ့ပွဲတိုင်းလဲကျွန်တော်တို့ကြည့်ဖြစ်တယ်သူတို့အခွေထွက်လဲကျွန်တော်တို့ဝယ်ပြီးတော့အားပေးဖြစ်တယ်ဒီ CDFM ပေါ့နော်ဟုတ်ကဲ့ပါအခုလိုမျိုးသူတို့ဘက်ကအာကျွန်တော်တို့ကျွန်တော်ဖိတ်ပြီးတော့ပွဲတက်ရောက်ခွင့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ CDFM ဟုတ်ကဲ့ပါဟုတ်ကျွန်တော်ပွဲသိပ်မသွားဖြစ်ဘူးပေါ့နော်အဲဒီ CDFM ပြီး CDFM ပြီးအခုမှပဲသွားဖြစ်တာဆိုတော့ကျွန်တော်နေတဲ့ကြတော့ဟိုအတူတူပဲပေါ့နော်ဟုတ်အာ CDFM ပွဲတက်လာတာပထမဆုံးချင်းဟုတ်ကဲ့ဒီ January လ30ရက်နေ့မှာကျွန်တော်စာနယ်ဇင်းရှင်းလင်းပွဲရှိတယ်နောက် February 2ရက်နေ့မှာကျွန်တော်ရဲ့ဒီအဒုတိယ album ပေါ့နော် second album ထွက်ရှိမှာဖြစ်ပါတယ် promotion ပွဲလုပ်မှာဖြစ်ပါတယ်လို့ဟုတ်ပါအပထမမေးသိနိုင်မလားအခွေကဒီတချင်းဟောင်းတွေပါတယ်အခု second album ကအကလုံးတချင်းအစ်စ်တွေပါပဲဟုတ်ဘယ်လိုပြောမလဲကျွန်တော်ကတချင်းတွေကကျွန်တော် fan တွေဝယ်ပေးတာရှိတယ်ကျွန်တော်ကိုယ်တိုင်လည်းရှာထားတဲ့တချင်းကိုယ်တိုင်ဝယ်ထားတဲ့တချင်းတွေလည်းရှိတယ်ကျွန်တော်ကိုယ်တိုင်တော့ကျွန်တော်ကိုယ်တိုင်တော့မရေးထားဘူးပေါ့နော်အဲဒီမှာတချင်းတစ်ပုဒ်ကိုရေဂျ်မန်လောက်ရတာလဲမလွယ်ဘူးပေါ့နော်ဒါကတော့ကျွန်တော်ဂီတာမူးနဲ့ကျွန်တော်တိုင်ပြီးတော့ကျွန်တော်အကူအညီတောင်းထားတာပေါ့နော်ဟုတ်ကဲ့ပါဒီမြန်မာ idol ကလေးကသူတို့ကကျွန်တော်အားပေးလာဆိုတော့လေသူတို့ကအမေတပြောဖြစ်စီချင်တာကျွန်တော်ကိုလေအားကြောင့်ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်လို့အားလုံးဘယ်လိုပြောမလဲကျေးဇူးအများကြီးတင်တယ်အရင်လဲဝမ်းသာတယ်အခုလိုမျိုးကျွန်တော်ဘက်ကမပြည့်တောင်းဝမပြည့်စုံဘူးပေါ့နော်အဲ့လိုခံစားရတယ်သူတို့ကကျွန်တော်ကိုကျွန်တော်ပေးဆက်တယ်သူတို့ကျွန်တော်အတွက်ပေါ့နော်ဒါပေမဲ့ကျွန်တော်ဘက်ကလည်းအားနေတာတွေရှိတဲ့အတွက်ကြောင့်လို့ကျွန်တော်ရဲ့ fan အားလုံးလည်းအားလဲနေတယ်တောင်းလဲတောင်းမှာပါတယ်လို့ကျွန်တော်အမားတွေလုတ်ခဲ့မိရှိတော့နောက်ကျွန်တော်မှအားနေချက်တွေအများကြီးရှိတဲ့အတွက်အားလုံးတောင်းမှာပါတယ်ဒါပေမဲ့လည်းကျွန်တော်ဒီ second ကိုကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့တီးဆိုထားတယ်တိခတ်ထားတယ်အဲ့တော့ဒီခွေလေးထွက်လဲသူတို့လည်းကျင်းနေကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်လားဧပြီတိကျန်ပြီးမှကျွန်တော်ဒီအခွေကိုစတင်ပြီးတော့လှုပ်ဆောင်ခဲ့တယ်အခုဆိုရင်ဘယ်နှလရှိပြီလဲဧပြီဆိုတော့မေ၊ဇူလိုင်၊ဩဂတ်၊စက်တင်ဘာ၊အောက်တိုဘာ၊ဒီဇင်ဘာဆိုအဲ့လောက်ရှိပြီအမှန်အရကျွန်တော်6လ9လနဲ့အပြီးလုပ်မယ်လို့ကျွန်တော်စဉ်းစားထားဒါပေမဲ့မလွယ်ဘူးပေါ့နော်ဒါပေမဲ့လည်းအခုအကောင့်ထည့်ဖို့တော့မယ်ဒီ February နေ့ရက်နေ့မှာကျွန်တော် promotion ပွဲလုပ်မှာဖြစ်ပါတယ်ကိုအရင်စနေရတွေပေါ့နော်သူတို့ကလည်းအခွေတွေခွေပေါင်းများစွာထွက်လာခဲ့တယ်ကျွန်တော်လည်းအဲ့ဒါကိုအားကြတယ်ဒါပေမဲ့ဟိုအခွေထုတ်တာမြတ်တာတို့ရှုံးတာတို့ကကျွန်တော်ခေါင်းထဲမှာတော့မရှိဘူးဒါပေမဲ့လည်းဟိုအနုပညာဝါသနာပါတဲ့ခဏခဏပြောနေရတော့လေအနုပညာဝါသနာပါလို့ပဲကိုလှုပ်တာလေအရှုံးမြတ်အဲ့လိုမျိုးကြတော့ဟိုတိတ်အရင်တော့နည်းနည်းခေါင်းထဲမှာတော့ရှိတယ်ဒါပေမဲ့ခုနောက်ပဲမရှိတော့ဘူးဘာဖြစ်ကျွန်တော်အနုပညာကိုကျွန်တော်ချပြိုင်နိုင်ကျွန်တော်ကျင်းနေပါပြီဟုတ်ကဲ့ပါ CDFM ဒီတက်မကပို့ပြီးတော့အောင်မြင်ပါစေလို့ဆုမွန်ကတောင်းပေးပါတယ်နောက်ကျွန်တော်ရဲ့ fan တွေအားလုံးကိုလည်းကျွန်တော် February နေ့ရက်နေ့မှာကျွန်တော်ရဲ့second album promotion ပွဲလေးလုပ်မှာဖြစ်ပါတယ်လို့နေရာတော့ဒီ Lennon Center မှာပေါ့နော်လာရောက်ပြီးတော့အားပေးကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျကျေးဇူးများတင်ပါတယ်